มิงลาวาชินอัสสัมพีชันนะมะจุซุบาเรดินี่รอจ้ายตองมิชิเลโกล้วนๆกุกูเลเลุซามาဖြစ်ပါတယ်ပဲပုတ်3ချက်ကိုကျွန်မကဒီနေ့မိกินတာပါတယ်အကယ်၍မိမိကအများကြီးချက်မယ်ဆိုရင်3ချက်မကကိုကမိမိရဲ့လူဦးရေပေါ်မူတည်ပြီးတော့ပဲပုတ်ကိုပို့ပြီးတော့กินနိုင်ပါတယ်ကျွန်မတော့ဒီနေ့3ချက်ပဲအသုံးပြုပါတယ်သုံးချက်ကိုกินပြီးတာနဲ့ကကြီးလေးနဲ့ညက်ပြီးတော့မညက်တညက်လေးထောင်းခဲ့ပါတယ်ကိုကညက်တီထီထောင်းနေတယ်ဒါကတော့စိတ်တိုက်ပါเนาะကျမကတော့ဒီနေ့သူ့ကိုမညက်တညက်လေးထောင်းခဲ့ပါတယ်ကျေယိုကျမပြုတ်ခဲ့တယ်ကျေယိုကလေဘင်းယိုရယ်ပြီးတော့ကိုကတော့မင်းမစင်ပြေတဲ့ကြက်ယိုးနှစ်တုံးလောက်ကိုပြုတ်လိုက်ပါเนาะအများပြည့်တော့ဝက်သားနဲ့အသုံးပြုတယ်ကျမကဒီနေ့ကြက်သားနဲ့လုပ်ပြမှာဖြစ်တယ်ပြီးတော့ထောင်းထားတယ်မညက်တညက်ရှိတယ်ဘဲပုတ်လေးရယ်ခရမ်းကျင်သည်နှလုံးလောက်ရယ်ကိုထည့်ပြီးတော့ပြုတ်ခဲ့ပါတယ်15မိနစ်လောက်ပြုတ်ခဲ့ပါတယ်အဲ့နောက်မှာခရမ်းကျင်သည်ကဒီအပေါ်ကအခွန်လေးတွေကကွဲထွက်လာတာကိုမြင်ရပါလိမ့်မယ်အဲ့လိုအခြေအနေမျိုးဆိုရင်တော့ခရမ်းကျင်သည်ကိုတစ်ဖက်ကိုဖယ်ပြီးတော့ကိုကဓားလေးနဲ့ပဲဖြည်းဖြည်းနုံနုံစင်ရနိုင်တယ်လို့စုံထဲမှာအသာလေးမောမောလေးထောင်းလိုက်ပါတယ်အတင်းဖိပြီးမထောင်းပါနဲ့နော်ကိုကိုရေစင်တတ်ပါတယ်ဒါကြောင့်မလို့ပါပြီးတော့ကျမကဒီမှာပဲပင်မောက်ကလေးတွေကိုပြုတ်ထားတယ်ကိုကပဲပင်မောက်အပြင်ကိုခေါ်ပြီးပပလေးနှီးပြီးတော့ပြုတ်ချင်တယ်ဆိုရင်လည်းဒါကတော့စိတ်ကြိုက်ပါနော်ဒီနေ့ကကျမကပဲပင်မောက်ကလေးတွေကိုပြုတ်ထားခဲ့တယ်အချိန်ကြာကြီးတော့ကျမမပြုတ်ခဲ့ပါဘူး3မိနစ်လောက်ပဲပြုတ်လိုက်တယ်ပြီးတော့ပဲမောင်ကလေးတွေကိုတစ်ဖက်တစ်ဖက်ကိုပြန်ဖယ်ထားလိုက်တယ်ပြီးတော့မြန်မာနိုင်ငံအတွင်းကလူတွေကတော့ကျမတို့နန်းကြီးဘက်ကိုအသုံးပြုနိုင်တယ်ထိုင်းနိုင်ငံမှာကတော့ကျမတို့မိရှေဘက်အတွက်ကိုကျမဒီမှာဗီယက်နမ်ခေါက်ဆွဲကြောက်ကိုကျမအသုံးပြုပါမယ်ပုံမှန်အားဖြင့်ဒီလိုထုတ်ကိုကျမအသုံးပြုတတ်ပါတယ်အဲ့လိုထုတ်ကိုကျမကသွားပြီးတော့ပြုတ်တယ်ပြုတ်တဲ့ခါမှလည်း7မိနစ်15မိနစ်လောက်အချိန်ကြာကြာပြုတ်ရပါတယ်သူကလေတော့ကဒီကျမတို့ရဲ့ခေါက်ဆွဲဘက်ကလေးတွေကပြော့ဆင်းလာတဲ့အနေထားရောက်တည်ဒီပြုတ်ရပါတယ်15မိနစ်အနည်းဆုံးပြုတ်ရပါတယ်เนาะအချိန်တော်တော်ပေးရပါတယ်ဒီထုတ်ကပြုတ်ရန်အတွက်အဲ့နောက်မှာကြက်သားတောက်တောက်ကိုစီတက်ရန်အတွက်အိုးရဲကိုစီထည့်တယ်ကိုကစီများများကြိုက်ရင်များများတော့မှနည်းနည်းကြိုက်နည်းနည်းတော့မှเนาะတယောက်နဲ့တယောက်ကတော့မတူပါဘူးเนาะကျမကစီကြောက်တယ်ဒါကြောင့်မစီကိုအနည်းငယ်လျှောက်တုံးတယ်ပြီးတော့စနစ်မုတ်ထည့်တယ်ပြီးတော့ကြက်သားတောက်တောက်ကိုထည့်တယ်ဒီမှာကိုကအယောင်တင်မုတ်ပါတပါတယ်စနစ်မုတ်နဲ့တူထည့်ကျင်နေရတယ်ကျမကအယောင်တင်မုတ်တူဝါမှကြောက်တဲ့အတွက်ကြောင့်မလို့အသားကိုအရင်ထည့်ပြီးတော့အယောင်တင်မုတ်ကိုပြန်ပြီးတော့ထည့်ပြီးတော့ပြန်လုံးပါတယ်ကျမရဲ့မိကဒီနေ့အရန်ပြင်းနေတဲ့အတွက်ကြောင့်မလို့ကျမအယောင်တင်မုတ်ကိုနောက်မှသာတတ်လိုက်ပြီးတော့ထည့်ကျင်ဖြစ်ပါတယ်မိမိရဲ့မိကတအားမပြင်းဘူးတပါတယ်စနစ်မုတ်နဲ့တူထည့်လို့ရတယ်ဆိုရင်စီရဲကိုစနစ်မုတ်ထဲမယ်အယောင်တင်မုတ်ထဲမယ်ပြီးကြက်သားတောက်တောက်ကိုထဲမယ်ဝက်သားသုံးတဲ့သူကလည်းဝက်သားတောက်တောက်ပေါ့နော်ပြီးတော့သွားပြီးတော့အယိုးပြုတ်တဲ့အခါမှာလည်းကိုကဝက်နံယူကိုပြုတ်ထားပေါ့ဝက်သားစားခြင်းနဲ့လူကလေဒါကတော့မိမိကြိုက်နေတတ်တဲ့အသားကိုအသုံးပြုနိုင်မှာအဲ့နောက်မှာဖြစ်ထားတဲ့ခရမ်းညင်ကြီးကိုထည့်တယ်ပြီးတော့လုံးဝစီလီအနေငယ်ပြန်လာတဲ့အနေထိုင်ရောက်တဲ့အထိကျွန်မစီတက်ခဲ့ပါတယ်စီပြန်လာတဲ့အနေထားဒီလိုအနေထားလေးရောက်လာရယ်ဆိုရင်တော့ကျမကပထမပြုတ်ထားတဲ့ကြက်သားပြုတ်ရည်တဲကိုစီတက်ထားတဲ့အရာကိုထည့်ပြီးတော့ဆက်ပြီးတော့ချက်ခဲ့ပါရယ်နော်တချို့ကလည်းဒီမှာလက်ပံမွင့်လေးတွေထည့်ပြီးတော့ချက်တက်ကြရတယ်ကျမတို့ဒီနေ့လက်ပံမွင့်မထည့်ပါဘူးနော်ကဲဝစားခြင်းရင်ထည့်နိုင်ရတဲ့အတွက်ကျမပြောတာပါစားကောက်ပါတယ်နော်လက်ပံမွင့်ကြောင့်ကလေးတွေထည့်ပြီးတော့ပြုတ်ပြီးတော့ဒီမှာဟင်းညွှန်ချင်လဲစားကောင်းပါတယ်ပြီးတော့ကျမကဒီနေ့ကြက်သွေးဝယ်လာတဲ့အတွက်ကြောင့်မလို့ကြက်သွေးအနေငယ်ထည့်ပါမယ်မိမိကမရှိဘူးမထည့်ချင်ဘူးဆိုလဲရပါတယ်เนาะကြက်သွေးလေးနေမထည့်ချင်ဘူးဆိုလဲပဲသွေးလဲရပါတယ်เนาะမိမိအဆင်ပြေတဲ့အရာကိုထည့်ပါမိမိစားချင်တဲ့အရာကိုထည့်ပါဒါပေမဲ့လို့ကြက်သားတောက်တောက်နေရင်ကိုသူကလုံလောက်ပါတယ်အဲ့တော့ကျမရတာဖြစ်ကြက်သားမုတ်ထည့်ပါတယ်သူတဲ့ကိုเนาะရတာကတော့မိမိစိတ်ကြိုက်ထည့်နိုင်ပါရဲ့เนาะကျမကကြက်သားမုတ်ထမင်းစားစုံနဲ့တဝက်ခံထည့်တယ်စားထမင်းစားစုံနဲ့တဝက်ခံထည့်တယ်မိမိရဲ့အရင်အနေအများပေါ်မူတည်ပြီးတော့ချိန်ဆပြီးထည့်နိုင်ပါရဲ့เนาะအိုးကလုံးဝပုတ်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 ဆူလာပြီးမှွေးလာတဲ့အနေထားဆိုရင်เนาะစားရန်အဆင်သင့်ဖြစ်တဲ့ကျိုင်းတုံမိရှိအရေးလေးရရှိပါပြီเนาะရွယ်ကူပါရဲ့เนาะကျမကအလွယ်လေးလောက်တာပါ
အခြားတာကတော့မိမိစိတ်ကြိုက်ထင်နိုင်ပါတယ်နော်ကိုကအချုံမုတ်ကြိုက်အချုံမုတ်ထဲပါစက်သားမုတ်ကြိုက်စက်သားမုတ်ထဲပါတကြားကြိုက်တဲ့လူကတကြားထဲပါနော်စိတ်ကြိုက်ပါအဲ့တော့ကျွန်မပွဲပြင်ပြပါမယ်ပထမပြုတ်ထားတဲ့မြရှိပက်လေးတွေထဲတယ်ပြီးတော့ပဲ့မောက်ထဲတယ်ကော်ပီပပလေးရတာလေးတွေရှင်နေကိုကကော်ပီပပလေးရတာလေးကိုပြုတ်ပြီးတော့ထည့်နိုင်နေဒါကတော့စိတ်ကြိုက်ပါနော်ပြီးတော့မြရှိအရေးလေးကိုစိတ်ကြိုက်ထည့်နိုင်ပါတယ်ကျမကပြီးတော့စီတက်ထားတဲ့ကြက်သွန်ပြူစီတက်လေးကိုထည့်ပါရယ်ပြီးတဲ့အခါမှာနှမ်းပါနော်နည်းနည်းလေးကွဲထွက်အောင်ထောင်းပြီးတော့ထည့်နိုင်ပါတယ်ပပလီရတဲ့ကြက်သွန်မိတ်ကလေးတွေထည့်ပါမယ်အဆက်ကတော့စိတ်ကြိုက်ပါနော်ကိုကညုတ်တီးမုတ်ကြိုက်တယ်ဆိုရင်လည်းထပ်ထည့်ပြီးတော့စားနိုင်တယ်ညုတ်တီးကြော်လေးတွေကြိုက်တယ်ဆိုရင်လည်းထပ်ထည့်ပြီးတော့စားနိုင်ပါတယ်မိမိစိတ်ကြိုက်ပါနော်ပြီးတော့ကိုကအတမရကြီးလေးလေးနှစ်ပြီးတော့သုံးဆောင်နိုင်ပါတယ်တမရသည်မကြိုက်ဘူးဆိုလည်းမထည့်လဲရပါတယ်เนาะဟုတ်ကဲ့အားလုံးပဲအဆင်ပြေမယ်လို့ယူဆပါတယ် Thank you bye